မြန်မာနိုင်ငံရဲ့အပြောင်းအလဲကြီးတစ်ခုကိုဖြစ်ပေါ်စေမဲ့2015ရွေးကောက်ပွဲမကြာမီရောက်လာတော့မှမို့မြန်မာပြည်သူတွေအတွက်စစ်မှန်တဲ့ခေါင်းဆောင်ကရှာကြဖို့နဲ့လူလူရွေးချယ်တင်မြှောက်တဲ့အစိုးရစစ်စစ်ဖြစ်ဖို့လာမဲ့မိုးရင်းကာလမှာမဲဆွယ်စည်းရုံးမှုတွေကိုနိုင်ငံအနှံ့တွေ့မြင်ကြရတော့မှလည်းဖြစ်ပါတယ်။ဆယ်စုနှစ်တစ်ခုကြာအုပ်ချုပ်ခဲ့တဲ့စစ်အစိုးရလက်ထက်မှာကြီးပြင်းလူလားမြောက်ခဲ့တဲ့မြန်မာလူငယ်တွေနိုင်ငံရေးအသိအမြင်ဘလောက်ရှိနေကြလဲ2015မှာအသက်18နှစ်ပြည့်ပြီးပထမဆုံးချိန်မဲပေးရမယ်ဆယ်တန်းကျောင်းသူမဲ့ရတနာလှိုင်းကတော့ရွေးကောက်ပွဲဆိုတာဘာလဲမသိပေမဲ့မဲသွားထရမှာကိုစိတ်လှုပ်ရှားမိတယ်လို့ဆိုလာပါတယ်အခု2015ခုနှစ်မှာ18နှစ်ပြည့်ရတဲ့သမီးဟိုနိုင်ငံကိုတူတအောင်လှုပ်ဆောင်ပေးမယ်နိုင်ငံခေါင်းဆောင်ကိုရွေးချယ်ရတော့မှာဖြစ်ပါတယ်အဲ့တော့သမီးအရန်ကိုစိတ်လှုပ်ရှားမိပါတယ်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့နဲ့ပွင့်လင်းမြင်သာမှုရှိဖို့နိုင်ငံရေးပါတီတွေအရက်ဖက်အဖွဲ့အစည်းတွေကလည်းပြည်သူလူထုနဲ့ထိတွေ့မှုတွေလုပ်ဖို့အများကြီးလိုအပ်နေသေးတယ်လို့လူငယ်တွေကိုချင်းကပ်နိုင်ဖို့လည်းလိုအပ်နေတယ်လို့ဆိုသူကကြပြားဆရာမောင်ဆောင်ခါပါလူငယ်အများစုကတော့ဂိမ်းနဲ့ Facebook ဆွေးနေကြတာများပြီးလူမှုကွန်ရက်တွေပေါ်မှာမဲပေးရမယ့်အသိစိတ်တွေရနိုင်ပေမဲ့မှန်ကန်တဲ့ဆုံးဖြတ်ချက်ချနိုင်ဖို့ကတော့စီယုံတဲ့သူတွေနဲ့မဲပေးမဲ့လူငယ်တယောက်ရဲ့အသိတရားနဲ့လည်းဆိုင်တယ်လို့ပြောပါတယ်ဟိုဘက်ကားပေါ်မှာတော့မှပဲဒီ Facebook ကိုပဲခေါင်းဆောင်ဆိုင်ပြီးတုံးနေတဲ့လူငယ်ရဲ့အများကြီးပဲလေဆိုတော့အဲ့ပေါ်မှာအရန်ကိုပဲဒီဆွေလန်းနေတဲ့လူများရှိတဲ့ခါမှာဘေးပတ်ဝန်းကျင်တော့လူမထားမိတော့အဲ့တော့ဘယ်သူ့ရမကောင်းနိုင်တဲ့လူမမြင်တော့ဘူးဆိုတော့ဟိုသူ့အနေနဲ့မှန်ကန်တဲ့ရွေးချယ်ကိုသူရှိမလားမရှိလားဆိုတာကြတော့ဒါကျွန်တော်အနေနဲ့အများကြီးတော့ပြောလို့ရအောင်သူတော့ဒီဘက်မှာဒီကလေးစားရရှိတဲ့ဂျာနယ်ရှိရဲပြီးတော့ဟိုဆန္ဒပြောတဲ့ဒီဘုံမှာလည်းတက်လာရှိတယ်။အဲ့ဘုံမှာမှ तू ကခွဲခြားနိုင်လိမ့်မယ်လို့လူငယ်ဆိုတာမိုင်းတိုက်ဖို့လွယ်ကူတာမဟုတ်နိုင်ငံရေးကိုဘာသာရေးအတွင်နဲ့မိုင်းသွင်းခံရတာတွေတွေ့ရတာရွေးချယ်မှုတွေအရန်အနေရများတယ်လို့ဆိုပါတယ်။ရွေးကောက်ပွဲဆိုတာကြားဘူးယုံတာရှိပြီးတိတိချာချာတော့မသိဘူးလို့ဆိုတဲ့တက္ကသိုလ်နောက်ဆုံးနှစ်ကျောင်းသူမတ်ငူဝါကျော်ကတော့တခါမှမဲမပေးဘူးပဲကိုယ်တိုင်မဲပေးရမှာဆိုတော့စိုးရိမ်မှုတော့ရှိတယ်လို့ပြောပါတယ်။နိုင်ငံရေးဆိုတာလည်းကောင်းကောင်းမသိပေမဲ့ရွေးကောက်ပွဲဆိုတာတိုင်းပြည်အတွက်အရေးကြီးလို့လို့တာလို့ယုံကြည်လို့တိုင်းပြည်ကိုအကျိုးရှိရှိဦးဆောင်နိုင်မဲ့သူမျိုးကိုပဲရွေးချယ်မယ်လို့ဆိုလာပါတယ်။ဘယ်လိုပြောမလဲ။အဲ့လိုကြတော့ကိုကလည်းနိုင်ငံရေးအဲ့လိုဟိုအထိကိုကမသိတော့ဘောနော်။ဒါပေမဲ့သူတို့လည်းဘယ်လိုပြောအရေးကြီးလို့ရွေးချယ်တာပေါ့နော်။အရေးကြီးလို့ရွေးချယ်တဲ့အတွက်ကိုလည်းထင်ပါတယ်။အရေးကြီးရလို့ကိုလည်းပေးရတယ်လို့ပဲကိုလည်းယူဆပါတော့နော်။အဲ့တနေ့ဟာရတော့ကိုကအရင်တော့ဟိုမဖြစ်ဘူးလေ။ဘယ်လိုပဲဖြစ်ဖြစ်ကိုတိုင်းပြည်အတွက်အကျိုးရှိမဲ့ဟာဆိုတော့ရွေးမှာပေါ့ရွေးချယ်မှာကိုတိုင်းပြည်အတွက်အကျိုးရှိမဲ့ပေါ့နော်ကိုတိုင်းပြည်ကိုအဲဦးဆောင်နိုင်မဲ့ဟာမျိုးဆိုတော့ကိုရွေးချယ်မှာပေါ့လာမယ့်ရွေးကောက်ပွဲလွတ်လပ်ပြီးတရားမျှတဖို့အတိတ်ကကြုံတွေ့ခဲ့တဲ့အတွေ့အကြုံနဲ့နိုင်ငံတကာအကြံဉာဏ်ယူပြီးမဟာဗျူဟာစီမံကိန်းရေးဆွဲထားကြောင်းရွေးကောက်ပွဲလေးလာစောင့်ကြည့်မယ်အရက်ဖတ်အဖွဲ့အစည်းတွေနဲ့နိုင်ငံရေးပါတီတွေလိုက်နာရမယ်ကုတ်တော့ကွန်တက်တွေကိုလည်းချမှတ်ထားကြောင်းကော်မရှင်ဥက္ကဋ္ဌဦးတင်အေးကပြောဆိုထားပါတယ်